ပေါင်းချစ်ပါမယ်ပြေးပါပြီလမ်းပေါက်လေးပဲပေါ့နော်အဲ့ပါလမ်းပေါက်ဖောက်ချင်တယ်ဆိုဒါလေးတစ်ခုခဏဖောက်ပါပြီဘာပလိုင်းမလို့ပါလဲဖြဲလိုက်ရတယ်ချစ်ဒီစားလိုက်ပါမယ်ပါကောင်းပြီလေကောင်းမလေးပဲတက်တော့3တက်4တက်မှာဒါကြောင့်လည်းကမ်းဒီဥစ္စာလေးကိုပြပါမယ်ဝါမိုင်းနေဒါမဆန်